အမေတက်ချစ်တဲ့မိမဆိုတော့တစ်လုံးပေါ်လာမှာပေါ့အမေပြီးမှပဲအဲ့ချစ်တဲ့မိမဆိုဖြစ်လာမှာကိုချစ်တဲ့မိမရှာရင်းနဲ့မှအမေနဲ့တက်အောင်ထားမှာဒီနေ့ရိုက်ဖြစ်တဲ့အကြောင်းကဟိုစိန်နန်းတော်ရဲ့ဝက်ဒင်ဖဲလေးရိုက်တာပါဗျာဟုတ်ဟုတ်လေသူနဲ့ကစုံခဲ့တယ်အာဒါပထမဆုံးစုံတာပေါ့နော်ကျွန်တော်တို့စုံတော့အဆင်ပြေပါတယ်ကျွန်တော်တို့ကဆောရိတ်တွေကျွန်တော်တို့ MRD4 ကနုပညာမောင်နှမတွေပဲမောင်နှမတွေဆိုတော့တွေ့တာနဲ့ကျွန်တော်တို့ကတော့တယောက်နဲ့တယောက်ကဟိုရင်းနှီးပြီးသားချစ်ခင်ကြပြီးသားဆိုတော့အထူးပြောစရာမရှိပါဘူးဩဝါကျွတ်တော့မယ်ဆိုတော့ချိုးဝမင်္ဂလာဆောင်ကြတော့မှာလေဒါပေမဲ့ကိုကတော့ဒါကျင်းကျေသွားပြီမင်္ဂလာဆောင်စရာမလိုတော့ဘူးအော်တိုဒါပရီဆောင်လိုက်ရတာပေါ့ကို့လဲဝါကျုတ်ကဘယ်တော့လောက်လဲမသိပါဘူးလောလောဆယ်တော့တော့ဝေးအောင်ပဲ 4-5 နှစ်လောက်တော့ကြာအောင်ပါ။ဩမန္တလေးကဒီပြိသက်တွေကိုအခုဒါဟို left in mandalay wedding fair ပွဲကြီးလုပ်မှာပေါ့နော်။အဲအဲ့ပွဲကြီးကိုကျွန်တော်တို့ဒီစိန်နန်းတော်ကနေပြီးတော့လေဒီလက်ဝိရနာတွေပါဝင်မယ်။ဟိုကျန်တဲ့ sponsor တွေလည်းအများကြီးရှိမှာပေါ့နော်။အဲ့တော့အဲ့ပွဲလေးကိုဟိုအားရခဲ့လို့ရှိရင်ဟိုလာရောက်ကြည့်ရှုဖို့အတွက်ကျွန်တော်ဘက်ကနေပြောဖိတ်ခေါ်ပါတယ်။အဲလိပ်စာလေးကတော့ဒီ19လမ်း958ကြားကျန်တိုင်းအောင်လမ်းဖြစ်ပါတယ်ခင်ဗျာအဲရားတာဘောနော်ဟိုကိုကအဲ့လိုမျိုးတွေတိတ်ဝိလိဝိထားမလို့ကျွန်တော်နေသားဆိုတော့ဗျာသိမလားဟိုအရင်ကတည်းကလည်းမဟုတ်အင်းကစင်လေးစင်သားမရှိလို့လည်းပါမှာပါအဲ့တော့အခုချိန်ဝိတာကျော်နည်းနည်းလေးအဲ့လိုမျိုးလေးတာတို့ဘာလို့နည်းနည်းဖြစ်နေရပေါ့နောက်ပိုင်းကျတော့လည်းအသားကြိုင်ကြတော့ဝိတာများသွားရင်အာဘေးရှိမှာတော့ကိုကကိုတော်မှရုံးကန်နေပါလေဆိုမှအဖေတို့မေတို့ကတော့တော့ရှိရယ်ဖေတို့မေတို့ကျတော့ကိုကဟိုအမေတို့ကအဲ့လိုမျိုးတော်တော်ကြာပါပြီနှစ်နှစ်သုံးနှစ်လောက်ရှိပြီねဆွဲကြိုးနဲ့ငကက်လေးနဲ့ကြော်ဘူးတယ်အဲဟိုဟာလေးတော့ဆွဲသီးလေးကကြတော့လက်ဆောင်ဟိုဟာမဲပေါက်တာမဲပေါက်တာအခမ်းအနားပွဲမှာပွဲတက်ရင်းနဲ့မဲလိုက်တော့မဲပေါက်တာအဲ့ဒါဆွဲသီးလေးအဲ့ဆွဲသီးလေးကတော့အမေကိုပေးလိုက်တာအဲကိုကိုတိုင်ကတော့အဲ့လိုမျိုးမရှိသေးပါဘူးရဲနာလေးပေးဘူးသေးဘူးအမေကပထမဆုံးပဲအမေတက်ချစ်တဲ့မိန်းမဆိုတော့တစ်လုံးပေါ်လာမှာမဟုတ်ဘူးအမေပြီးမှပဲအဲ့ချစ်တဲ့မိန်းမဆိုတာဖြစ်လာမှာအမေဆိုတာကတိတ်ရေးကြီးရလေအဲ့တော့အမေထက်ချစ်တဲ့မိန်းမဆိုတာပေါ်လာပြီဆိုတော့အဲ့ဒါယောက်ျားလည်းမဟုတ်တော့ဘူးသားလည်းမဟုတ်တော့ဘူးဘာမှကိုမဟုတ်တော့ဘူးအမေနဲ့တက်တဲ့ချွေးမမို့ကိုချစ်တဲ့မိန်းမရှာမှာကိုချစ်တဲ့မိန်းမရှာရင်းနဲ့မှအမေနဲ့တက်အောင်ထားမှာအမေနဲ့တက်တဲ့မိန်းမဆိုကိုလည်းမချင်ဘယ်လိုလုပ်မလဲ